မင်္ဂလာပါခင်ဗျာကျွန်တော်အတိပေးစရာလေးရှိလို့ပါခင်ဗျာကျွန်တော်တို့နှစ်ဦးဒီစိတ်သဘောထားမတိုက်ဆိုင်ပါတဲ့ဖြင့်ကျွန်တော်တို့နှစ်ဦးသဘောတူကွာရှင်းပြဆဲပြီးဖြစ်ကြောင်းကိုကျွန်တော်ချစ်ခင်လေးစားတဲ့ပြိတ္တတွေအားလုံးကိုအတိပေးအကြောင်းကြားအပ်ပါတယ်ခင်ဗျာကျွန်တော်ရဲ့အိမ်ထောင်ရင်းနဲ့ပတ်သက်တဲ့အခြေအနေမှအားလုံးကိုလည်းကျွန်တော်ရဲ့မိသားစုမိဘဆရာသမားမိတ်ဆွေအမကန်ပြည်သက်တွေအားလုံးကတည်ပြီးသားမှုတစ်ဖက်မိန်းကလေးရဲ့ဂုဏ်သိက္ခာကိုငဲညာဆန္ဒတော့အားဖြင့်ကျွန်တော်အကျေတဝန့်မပြောတော့ပါဘူးခင်ဗျာပြီးတော့လည်းကျွန်တော်ရဲ့အိမ်ထောင်ရင်းနဲ့ပတ်သက်ပြီးတော့မင်းမြန်းစုံစမ်းခြင်းကိုသိခံပေးပါခင်ဗျာကျွန်တော်နဲ့ပတ်သက်ပြီးတော့စိတ်မချမ်းသာစရာတွေစိတ်အနှောက်အယှက်ဖြစ်စရာတွေစိတ်ရှုပ်စရာတွေအာရုံနှောက်စရာတွေအငြင်းမတော်စရာတွေဖြစ်ပွားခဲ့ပါကကျွန်တော်ကိုနားလည်ဖွင့်လို့ပြေးကြတဲ့အနေနဲ့ပြလို့ရှုပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျာကျွန်တော်လူငယ်တယောက်အနေနဲ့မတိနားမလဲလို့လူသားစွာမှားရွက်ခဲ့တဲ့အမားတွေအပေါ်မှာလည်းကျွန်တော်ကိုချစ်ခင်အားပေးကြတဲ့အမကန်ပရိသတ်တွေအလုံးကခွင့်လွှတ်နားလည်ပေးနိုင်ကြလိမ့်မယ်လို့ကျွန်တော်အများကြီးမျှော်လင့်ပါတယ်ခင်ဗျာကျွန်တော်ရဲ့အခက်အခဲဆုံးအကြက်တဲဆုံးအချိန်တွေမှာဘာဝန်ကူညီစောင့်ကြောက်ပတ်ဝန်းကျင်ကျင်ပေးခဲ့ကြတဲ့ကျွန်တော်ရဲ့မိသားစုကျေးဇူးရှင်မိဘဆရာသမားမိတ်ဆွေအမကန်ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိကြောင်းပြောကြားချင်ပါတယ်ခင်ဗျာကျေးဇူးပြုပြီးတော့ကျွန်တော်အတွက်ချစ်ဆက်မဲ့ဘဝလမ်းခရီးမှာခွန်အားဖြစ်စေမဲ့စကားလေးတွေမျှဝေခဲ့ကြပါအောင်လို့ပြောကြားချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ